Okay, ကျွန်တော်တို့ AI နေကွန်ပျူတာနေကျေစွပါတယ်ခု video file မှာတော့ကျွန်တော်တို့ social media marketing မှာနောက်ထပ်အရေးကြီးတဲ့အစိတ်ပိုင်းတစ်ခုဖြစ်တဲ့ content marketing နဲ့မိတ်ဆက်ပေးခြင်းပါတယ် Okay เนาะအဲ့တော့ content marketing ဆိုတာဘာတော့ကျွန်တော်တို့ကြည့်ကြရအောင် Okay အဲ့တော့ကျွန်တော်တို့ဒီမှာဒီ social media မှာကျွန်တော်တို့ post တွေနဲ့ဓာတ်ပုံတွေဖန်တီးတယ်စာသားတွေဖန်တီးတယ်အဲ့ဒီအားလုံးကဘာတွေလဲ content marketing နေပေါ့เนาะ content နေမှာဘာတွေပါမလို့ဆိုတော့ဒီဓာတ်ပုံတွေပါမယ် video တွေပါမယ်နောက်စာသား post တွေပါမယ်နောက် animation တွေပါမယ် infographic တွေပါမယ်ပေါ့เนาะအဲ့ဒါတွေကိုဘာလောက်တောင်းဆိုတော့အဲ့ဒါတွေကိုကျွန်တော်တို့က communication လုပ်တာပေါ့เนาะအပြန်အလှန် user တွေနဲ့ communication လုပ်ပြီးတော့အဲ user တွေနဲ့ဆက်သွယ်တာကို market လုပ်တာကိုကျွန်တော် content achieve content marketing လို့ခေါ်ပါတယ်အခုချိန်မှာတို့ကအွန်လိုင်းပေါ်စီးပွားရေးလုပ်ငန်းတွေအမျိုးအစားတွေများလာတယ်ပြိုင်ဘက်တွေများလာတယ်ဟုတ်ရဲ့နော်အဲ့တော့ခါတိုင်းလိုပဲတို့ကဒီကြော်ညာယုံနေတဲ့ရောင်းရမှာမဟုတ်တော့ယူဇာတွေကသူတို့စီမှာအမြဲတမ်းပေါ်လာနေတဲ့ကြော်ညာတွေကိုကြော်ညာလို့မြင်သွားရင်ကြော်ညာလို့တာခံစားသွားရရင်အဲသူတို့မှာစိတ်မသက်မသာဖြစ်တယ်โอเคနော်မင်းတို့ TV မှာကြော်ညာထိုင်ကြည့်တယ်ဆိုစကားအကောင်းနေကြော်ညာဝင်လာတယ်ဆိုရင်အဲ့ဒီကြော်ညာကိုမကြည့်ကျင်တော့အဲ့ဒီအချိန်မှာအဲနောက်ဖေးသွားတာတို့ကြက်မာရေးသွားတာတို့နားတာတို့လမ်းလျှောက်တာတွေအဲ့ဒါတွေဖြစ်လာတယ်။ကြော်ညာရဲ့ power အဲ့ဒီလိုမျိုးရောက်သွားတယ်။အဲ့ဒီကျတော့ကြော်ညာကိုကျွန်တော်တို့ကကြော်ညာတာကိုကြော်ညာမမ်းမသိအောင်ကျွန်တော်တို့ကြော်ညာနိုင်ရတော့မယ်။အဲ့ဒါကဘာလဲဆိုတော့အဲ့ဒါ content marketing ပဲ။ Okay? post တစ်ခုရေးမယ်။ကိုကတော့ပစ္စည်းရောင်းချင်တာပဲ။ဒါပေမဲ့အဲ့ပစ္စည်းရောင်းချင်တဲ့အကြောင်းကို product အကြောင်းဓာတ်ရိုက်မပြောနဲ့။သွေဝိုက်ပြီးတော့စောင်းမပုံစံ story ပုံစံအဲ့လိုလေးပြောမယ်။Okay အဲ့တော့ကိုရေးလိုက်မဲ့ post မှာဘာအကြောင်းအရာတွေပါဝင်ရမှာလဲဆိုတော့ဒီအကြောင်းအရာတွေပါဝင်နေရမယ် Okay เนาะအဲ့တော့ content marketing ဆိုတာဘာလဲဆိုတော့ content marketing ဆိုတာကျွန်တော်တို့သတင်းချက်လက်တွေပေးမယ် information တွေပေးမယ် Okay เนาะနောက်ပြီး entertainment သူတို့အပန်းဖြေအောင်စိတ်ဝင်စားစရာဖြစ်အောင်ဖတ်ကြင်စရာဖြစ်အောင်ကျွန်တော်တို့ရေးသားနိုင်ရမယ်ပြီးမှကျွန်တော်တို့က marketing ဆင်းရမယ်တနည်းအားဖြင့်ပြောရင်ရောင်းမယ်ပေါ့เนาะ marketing ဈေးကွက်အကြောင်းနဲ့ရောင်းတာအကြောင်းနောက်ဆုံးမှပြောမယ်အရင်ဆုံးကိုယ်လုပ်ငန်းနဲ့ဆက်ဆက်နေတဲ့နိပညာတွေဘူသူရတွေအတွေ့အကြုံတွေ user experience တွေ letter of feedback တွေအဖြစ်ဖြစ်တွေအဲ့ဒါတွေကိုကျွန်တော်က information ပေးမယ် share မယ် share တဲ့အချိန်မှာလည်းဖတ်ကြည့်စပွဲဖြစ်အောင်စကလုံးလလပပတစားဆင်ပြီးတော့ entertainment ဖြစ်အောင်ကျွန်တော်ရေးမယ်ပြီးမှ marketing လုပ်မယ်ရောင်းမယ်ပေါ့နော်အဲ့ဒီ information ရဲ့ entertainment ရဲ့ marketing ရဲ့အဲ့ဒီကြားတွေကစုံမှတ်အခု point လေးဒီ point လေးပေါ့နော်အဲ့ဒါကိုကျွန်တော်ကဘာလို့ခေါ်လဲဆိုတော့အဲ့ဒါကိုကျွန်တော် content marketing လို့ခေါ်တယ်။ Okay เนาะ information ရလာမယ်အဲ့ဒီ information အတုံးလိုက်တိတ်တိတ်ချပေးလို့မရအောင်เนาะအနုပညာစင်စင်စိတ်ဝင်စားစရာဖြစ်အောင်ရေးနိုင်ရမယ်အဲ့ဒါ entertainment အဲ့နောက်ခုကိုပေါင်းလိုက်ပြီးတော့မှ marketing လေးနဲ့ထည့်လိုက်အဲ့လိုမျိုး post မှာပေါက်တော့ပါအတုံးလိုက်ခဲလိုက်ကြော်ညာတာကြီးတွေဒီခေတ်မှာမရတော့ကြော်ဖတ်သွားမှာဟုတ်ရောအဲ့တော့ကြော်ညာမှမသိအောင်ကြော်ညာခြင်းကိုကျွန်တော်တို့ content marketing လို့ခေါ်ပါတယ် Okay